Minglaba idea master Myanmar choose ware Tini Maro Juno CV from the song goes the Aja Blue Jim Lazura Piabi Toma Pipare Bono. Okay, Juno went to go Napiroma water fish school shall I baroman Georgia on the town the child who don't have a bono. Okay, Dinia the Samina Yobi Solution Jono Microsoft Office Ma tu ma pa vida template တချို့ကိုတုံးပြုပြီးတော့မှကျွန်တော်ပြပြီးတော့မှဖြစ်ပါတယ်အရန်လွယ်တယ်အချိန်လည်းပြည့်စရာမလိုဘူးပေါ့နော် suggested SAS ဆိုတဲ့နေရာမှာbusiness cards flyers letters education resumes and cover letters holiday စသဖြင့်ပေါ့နော်အများကြီးရှိပါတယ်ဟုတ်ကဲ့ဒီနေရာမှာကျွန်တော် CV form ကြီးမှာဖြစ်တဲ့အတွက်ကြောင့်မလို့resumes and cover letter ကိုရေးလိုက်ပါမယ် internet လိုက်ရှိဖို့လိုတယ်နော်ဘာလို့လဲဆိုတော့ကျွန်တော် install လုပ်ရတဲ့ခါလေးမပါဘူးဆိုလို့ရှိရင် online ကနေသူ download site ပြီးမှဖြစ်တဲ့အတွက် internet ဖွင့်ဖို့လိုပါလိမ့်မယ်ဟုတ်ကဲ့ကျွန်တော်နေလိုက်ပါပြီဒီညမှာအများကြီးရှိပါတယ် resumes and cover letters တရားနဲ့ခုတောင်ရှိပါတယ်ပေါ့နော်ရွေးစရာတခြား business တို့ chat personal infographics အများကြီးရှိပါသေးတယ်သုံးလို့မယ်ဆိုရင်တော့လည်းယူသုံးလို့ရပါတယ်ဒါဟာ Microsoft Office Word Office မှာ free ထည့်ပြီးထားတယ်template တချို့ပဲဖြစ်ပါတယ်ဒီနေရာမှာအများကြီးရှိပါတယ် design အများကြီး template အများကြီးပေါ့နော်ဒါပေမဲ့ကျွန်တော်ကျတော့ဒီတစ်ခေါက်မှာတော့အပေါ်ဆုံးမှာရှိတယ်bull modern resume ဆိုတဲ့ဒီတစ်ခုနဲ့ပြပြီးတော့မယ်ပေါ့နော်အဲ့ဒီပုံမှာတစ်ချက်လောက်နေရပါမယ်ဟုတ်ပြီဒီအစင်းရောက်ပြီဆိုလို့ရှိရင်ကျွန်တော်သူကတော့ provided by Microsoft Corporation ဘာညာရေးထားတာပေါ့နော်ဟုတ်ပြီဒါအရင်ကြီးပါကျွန်တော် create ကိုနေလိုက်ပါမယ်ဟုတ်ပြီဒီ create ကိုနေလိုက်ပြီဆိုလို့ရှိရင်ဒီကျွန်တော်ပုံမှန်စာမျက်နှာကိုကြက်လာပြီပေါ့နော်ကျွန်တော် Word Office တုံးလို့ရှိရင်မြင်ရတဲ့စာမျက်နှာပဲဖြစ်ပါတယ်ဒီနေရာမှာသူ template ချထားပြီးသားကျွန်တော်ဒီရှိပြီးသားစာတွေကိုစာထုတ်ပြီးတော့မှကိုယ့်ရဲ့နာမည် job title တွေလိုတဲ့ challenge ကိုဖြည့်ပြလိုက်အောင်ပဲပေါ့နော်ကိုယ့်ရဲ့ passport လည်းပြောင်းဖို့မင်းနဲ့နော်တော့ဂျာဒီပုံနဲ့ဖြစ်သွားနေအောင်ပဲပုံပြောင်းဆိုလို့ရှိရင်ပုံမှန် right click ထောက်လိုက်ပါပြီးရင်ဒီအပေါ်နားလေးမှာ fields ဆိုတာရှိတယ်အဲ့ဒီ field နေရာမှာကျွန်တော်နှိပ်မယ်ဆိုလို့ရှိရင်အောက်မှာ picture ဆိုတာရှိတယ်အဲ့ဒီ picture ကိုတစ်ချက်လောက်နှိပ်လိုက်ပါပြီးရင်ကျွန်တော်ကွန်ပျူတာထဲကနေယူသုံးမှဖြစ်တဲ့အတွက် format file ဆိုတဲ့ဟာတစ်ချက်လောက်နှိပ်လိုက်ပါဒီကနေပြီးတော့ကို passport တွေမှာထားလိုက်ပါတော့ကိုတောင်းပြရမယ် passport ကိုကွန်ပျူတာထဲအရင်ထည့်ထားဖို့တော့လိုအပ်တာပေါ့ဟုတ်ပြီကျွန်တော်ဒီမှာရှိတဲ့ပုံကိုရင်တုံးထားလိုက်ပါမယ်ဟုတ်ပြီ insert လုပ်လိုက်တာနဲ့ဒီပုံဖြစ်လာပြီပေါ့နော်ရလာပါတယ်ဒီညမှာကိုယ့်ရဲ့နာမည်ကိုရေးရပါမယ်ဟုတ်ပြီအောက်မှာတော့ job title ကိုရေးရမှာတော့မှာပြရောင်းစင်လဲ sales marketing စသဖြင့်ပေါ့နော် HR manager director စသဖြင့်graphic designer video editor digital marketer စသဖြင့်ရေးရမှာပေါ့နော်ဒီညမှာကိုယ့်ရဲ့job title ကိုရေးမယ်နေရာလေးဖြစ်ပါတယ်ပြီးတော့ education ဆိုတာရှိတဲ့ပညာရေးချင်းပါနော်ဒီနေရာမှာကိုရေးရှာရှိရဆိုရင်တော့ရေးကိုရေးရပါလိမ့်မယ်เนาะအလိုရဖို့ကဒါလည်းအရှိကြီးတဲ့ကဏ္ဍခုမှာပါပါတယ်အဲ့တော့ education ဆိုတဲ့အောက်မှာ school name ရှိတယ်ဟိုဘယ်မှာတက်ခဲ့လဲဟိုတက်ကြလို့ဆိုရင်လည်းရန်ကုန်မှာလားမန္တလေးမှာလားစသဖြင့်တင်တန်းဆိုရင်လည်းပဲတင်တန်းမှာလည်းတင်တန်းနာမည်ရေးမယ်ဘယ်ခုနှစ်ကနေဘယ်ခုနှစ်ထိတက်ခဲ့ပါတယ်စသဖြင့်ပေါ့နော်ဘာမှကျွန်တော်ရန်ကုန်လို့ရေးထည့်လိုက်ပါမယ်ဆိုတော့ရန်ကုန်လို့ရေးမယ်ပြီးအောက်မှာပေါ်ရတယ်ဆိုလို့ရှိရင်လည်း BA MA စသဖြင့်ပေါ့နော်ကိုရေးရတဲ့certificate diploma ရေးထည့်လို့ရပါတယ်ဒီနေရာမှာနှစ်ခုရှိရင်လည်းနှစ်ခုသုံးခုလေးခုစသဖြင့်ရှိလို့ရပါတယ်
ပြီးတော့အောက်မှာ work experience ဆိုတာရှိပါတယ် work experience နေရာမှာလုပ်ငန်းအတွေ့အကြုံဒါအရေးကြီးပါတယ်ကိုဘယ် company မှာဘယ် job title နဲ့ဘယ်ခုနှစ်လုပ်ခဲ့တယ်ပေါ့နော်ဆိုတဲ့ဟာလေးရေးဖို့တော့လိုအပ်လာပါပြီဥပမာကျွန်တော် company တစ်ခုရေးလိုက်ပါမယ် idea master မြန်မာပေါ့နော်ပြီးတော့ job title နေရာမှာကိုဘယ် position နဲ့လုပ်ခဲ့လဲစသဖြင့် manager ဆိုလဲ manager အယောင်ဆိုလဲအယောင် sales and marketing စသဖြင့် director စသဖြင့် graphic designer စသဖြင့်ဒီမှာရေးပြရပါမယ်ပေါ့နော်ပြီးရင်ဘယ်နှခုနှစ်ကနေဘယ်နှခုနှစ်မှာ2020ကနေပြီးတော့မှ2020စသဖြင့်ပေါ့နော်ဒီမှာရေးဖို့ရေးနိုင်တယ်ဆိုရင်တော့အကောင်းဆုံးပေါ့နော်ဒီမှာ2ခု3ခု4ခု5ခု8လောက်ကိုထည့်ရေးလို့ရပါတယ်အများကြီးရပါဘူးအောက်မှာ skills ဆိုတာရှိပါတယ်ဒီ skills မှာကျတော့ကိုယ့်ရဲ့အသုံးပြုမဲ့လုပ်ငန်းခွင်မှာအသုံးဝင်တဲ့ဒီ software tool တွေကိုဘယ်လောက်ထိကျွမ်းကျင်လဲဆိုတာအမြင်လို့ရအောင်ပြထားပြီးတဲ့နေရာတစ်ခုဖြစ်ပါတယ်ဒီဟာလေးတွေကိုကျွန်တော်ပြောင်းချင်တယ်ရေးရမယ်ဆိုလို့ရှိရင်ဒီမှာကျတော့ skill 1 skill 2လောက်ပဲရေးရပါတော့ဒီဟာပြောင်းလို့ရပါတယ်ဒီပုံမှာကျွန်တော်ပြောင်းမယ်ဆိုလို့ရှိရင် right click နေမယ် edit data ဆိုတဲ့အထက်ကိုဝင်မယ်ဆိုလို့ရှိရင် box တစ်ခုကြာလာပါမယ်ဟုတ်ပြီ excel နဲ့ချိန်ထားတာပေါ့နော်အဲ့မှာ skills 1ဆိုတဲ့နေရာမှာကိုက Microsoft Word Office ဘယ်လောက်ထိကျွမ်းကျင်လဲနံပါတ်1ရိုက်ထည့်လိုက်ရင် 100% ပါနော်ဆိုတော့ 0.9 ဆိုရင်တော့ 90% ဖြစ်သွားမှာပေါ့ပြီးတော့ Excel ဘယ်လောက်ထိကျွမ်းကျင်လဲဒါကျတော့ခက်မှတ်ကြည့်ပေါ့80% ဆိုလို့ရှိရင် 0.8 စသဖြင့်အများကြီးပါတော့ကိုမှပါကျွမ်းကျင်တာရှိသေးလဲ Photoshop လားIllustrator လား Premiere Pro လားဗာလဲမချန်တယ် AutoCAD လားစသဖြင့်အများကြီးရေးထည့်လို့ရပါသေးတယ်ပေါ့နော်ဟုတ်ပြီကျွန်တော်3ခုလောက်ပဲရေးမယ်ချန်တဲ့နှစ်ခုကိုဖြတ်ချလို့ရပါတယ်ဒီလို select လုပ်ပြီးတော့မှ delete ခောက်လိုက်အောင်ပဲဟုတ်ပြီပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဒီ box လေးကိုပြန်ပေးလို့ရပြီပေါ့နော်ပြီးပြီဆိုလို့ရှိရင်ဒီဘက်ချက်မှာ profile ဆိုတာရှိပါတယ်အဲ့ဒီ profile ဆိုတဲ့နေရာမှာကိုယ့်ရဲ့နာမည်မှတ်ပုံတင်တဲ့နာမည်ပေါ့နော်ပြီးရင်မှတ်ပုံတင်နံပါတ်ရှိမယ်date of birth မွေးနေ့တက္ကရာရှိမယ်ပြီးရင်marriage status ရေးချင်လည်းရတယ် single ဆိုလည်း single married ဆိုလည်း married ပေါ့နော် FA တော့ဘာလို့ရှောင်ရေးပါနဲ့ပြီးရင်ဒီနေရာမှာဘာလို့အောင်မလဲဆိုတော့ဟုတ်ပြီဒီမှာကျတော့ကျွန်တော်အောက်မှာနာမည် date of birth မှတ်ပုံတင်နံပါတ်marriage status ပြီး expected salary လည်းရေးထည့်လို့ရပါတယ် expected salary ပြီးရင်ဘာကြမ်းမလဲဆိုတော့ work experience အတွေ့အကြုံဘယ်နှစ်ပေါ့နော်9နှစ်ဆိုလဲ9နှစ်စသဖြင့်ရေးထည့်လို့ရပါသေးတယ်ပေါ့နော်ပြီးတော့မှ website မရှိဘူးဆိုလို့ရှိရင် website နေရာကိုဖြတ်ချလိုက်ပါဒီနေရာမှာကိုယ့်ရဲ့ email ကိုရေးထည့်ရမှာမယ်เนาะပြီးရင်အောက်မှာ hobby ဆိုတဲ့ကိုယ်ဝါဒနာပါတာပါလဲပေါ့နော်ဥပမာ music action DJ စသဖြင့်ပေါ့နော်ပုံမလာပါညာပေါ့ထည့်လို့ရပါတယ် reading ရင်းချင်းလည်းဖြတ်ချလို့ရပါတယ်ဟုတ်ပြီဒီလောက်ဆိုရင်ကျွန်တော်လပါတဲ့ဆရာကြ CV form တခုကိုပို့ဆိုင်နေပြီပေါ့နော်ဆိုတော့ဒီဟာကိုကျွန်တော်email ပို့လို့လည်းရတယ်လို့ဒီတိုင်း save ပြီးတော့မှ print ထုတ်လည်းရပါတယ်နောက်တစ်ခါကျရင်ပြန်ပြီးတော့ edit လုပ်ပြီးတော့ပြောင်းချင်တာရှင်းပြောင်းလို့ရတယ်ပေါ့နော် print လုပ်ချင်တယ်ဆိုရင်ဒီမှာ printer နေရာမှာကိုအသုံးပြုမဲ့ printer ကိုရွေးပါပြီးရင်ဒီမှာ letter ဖြစ်နေတယ် A4 ကိုရွေးပြရမယ်
ပြီးရင် print လုပ်နေလိုက်မယ်ပေါ့နော်ပြီးရင် save ချင်တယ်ဆိုရင်တော့ save ကိုတစ်ချက်လောက်နေလိုက်ပါ save ပို့ဆိုလို့ရှိရင်ကိုကွန်ပျူတာထဲမှာ save မှာဖြစ်တဲ့အတွက်ကွန်ပျူတာထဲက folder တစ်ခုကိုရွေးရမယ်ပေါ့နော်ကျွန်တော်လောလောဆယ် desktop ကိုရွေးရပါမယ်ဟုတ်ပြီ desktop ရွေးပြီးတော့မှ save နေလိုက်ရုံပဲနေပြီးရင် desktop ပေါ်ရောက်ရှိလို့လာပါပြီပေါ့နော်ကျွန်တော်ပိတ်လို့ရပါပြီဟုတ်ကဲ့ဒီနေ့တော့ဒီလောက်ပါပဲ CV formula လေးတွေရေးပြီးတော့မှလောက်ကောက်ရအောင်ကြားပါစေကျွန်တော် channel လေးကို like subscribe လုပ်ဖို့မီးနဲ့နော်နောက်တစ်ခါကျရင်ဒီကောင်းတဲ့ quality နဲ့ဘယ်နေရာမှမတင်ပြီး free total update ပဲရှိတယ်တင်ခန်းစာတွေတင်ပြီးမှမလို့ကျွန်တော် channel ကို like and subscribe လုပ်ဖို့မမီးနဲ့လို့ပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်